ตายีเนี่ยไล่ผัดแต่ปิสิโหเวบุสรว่าฉะชิงนี้ซึนซ้าลงไม่ออกเลยอะคูเบลาทุบแต่ทีเนี่ยอ้อยสักเลยเลยอ้อยวะทีเนี่ยอ้อยวันทีเนี่ยสักแต่มาဆိုရှင်โกเนี่ยไล่ผัดแม่อะตายีอ๋อมีမျက်လုံးซูรออ๋อที่ออกขันเมคอัพก็ทีเนี่ยအပေါ်မှာပုတ်တဲ့ครีมဘက်ကအကုန်လုံးစသရာအကုန်လုံး၁၀မျိုးကျော်လောက်ပါပြီးသားအဲ့ဒါဆိုရင်ကိုနဲ့လိုက်ဖက်တဲ့ဥစ္စာကိုသိပါပြီ။ကဲပါဘယ်ရတော့တဲ့ဒီဘောတော့ဒီသက်တာကလည်းခုလိုရောင်းထားတဲ့ပုံမှာအမိုင်းအမီလေးရောလို့ရှိဘူး။အော်ကောင်းပါဘော။မတော်တော့ဆိုလို့ရှိရင်ပစ္စည်းတစ်ခုဝယ်ဖို့ဆိုရင်စဉ်းစားရတယ်။ဘယ်လိုလဲဆိုတော့စည်ရင်းရမ်းကြည့်လို့လေ။ကိုဝယ်တဲ့ပစ္စည်းဆိုလည်းလေရှာရှာပါပါလိုက်ရှာပြီးဝယ်ရတာ။အဲ့တော့ဆိုစကော့ဈေးတစ်ခုပဲရှိတာ။ဘုကျုပ်ဈေးထဲမှာရှာဝယ်ပြီးဆိုလို့ရှိရင်ရှိကြပါလေရှိရတခါလေးမရှိရင်နိုင်ငံเจ้าမှာတယ်။မှာတဲ့အခါမှာလည်းကိုလူကျင်တဲ့စိတ်ကညာပစ္စည်းရကြမှာရလူကျုံနဲ့မှာရခါလေးကျတော့လေကိုသွားတဲ့ခါကျရင်ဝယ်လို့ရတာပေါ့နော်။မျိုးမျိုးပါဟုတ်။အဲ့ဒါကိုတော့ဒီလိုမတော်တာဖြစ်ပြီးတော့မြန်မာလူကြီးကိုလူမျိုးနောက်ပါနေတယ်ပေါ့။ဟုတ်တယ်။ဘယ်လားအခုထုတ်တဲ့ပစ္စည်းဆိုလို့ရှိရင်ဈေးအများကိုတက်တာပါတယ်။အခုဒီရဲ့ဆက်ဆုံးချင်းဒီထဲမှာဆိုရင်တစ်မျိုးစီဈေးနှုန်းကိုဈေးနှုန်းကိုတစ်မျိုးစီကြီးလိုက်လို့ဆိုလို့ရှိရင်အများကိုတတ်တာပါပဲ။ဟုတ်ကဲ့ပါမ။အဲ့တော့ဒီကျွာထိတ်တယ်မ။ဘာကလာလဲ။ကျွာကတော့တဲ့ပေါ်မှာရောဘယ်လိုမျိုးလေးမြင်လဲပေါ့။ထိုင်နေထားတော့ဘယ်အဝါလေး application application ပေါ်လာတဲ့အပေါ်မှာပေါ့ကိုယ့်ရဲ့နာဆန်ဖက်ပြီးလို့ရရင်ဒီမှာ application ကောက်ကလေးပေါ်လာတယ်ဆိုတော့အကောင့်လုံးအတွက်ကောင်းတာပေါ့တချို့ကဟိုကိုနဲ့ဘယ်လိုမျိုးလိုက်ဖက်လဲကိုကဘယ်လို star နဲ့ play star နဲ့ကိုရဲ့အသားရည်နဲ့တူတာလဲဆိုတာကိုကိုကချက်ချင်းကြီးစဉ်းစားလို့မရအောင်လေအခုအဲ့ဒီရဲ့ application ပေါ်လာပြီဆိုတော့ application နဲ့မှတစ်ပုတ်ရိုက်ကြည့်လိုက်တာနဲ့ကို့အသားရည်ဘယ်လိုအရောင်ဘယ်လိုမျိုးပြင်ဆင်သက်လဲဘာပစ္စည်းတွေဝယ်သင့်လဲဆိုချက်ချင်းတန်းပြီးထွက်လာအရင်ကခင်မိတာနော်တတော်ငယ်တော့ကတော့အဲ့လိုမျိုးလားရှိခဲ့တော့ကောင်းပါပဲ။ဟုတ်ကဲ့ကိုကျင်းနေကြည့်ရေ။မတရားဆက်ပြီးလိုက်ခြင်းကိုဆက်လာလို့ရပြီရေနော်။ဟုတ်ကဲ့ပါ။ဘယ်ကတင်းကြလုံးပြလာရှိတယ်လေ။ရှေ့။ဒီပြုတ်တက်နေစိုးကြိုက်ရပါမှန်း။အော်ဘယ်လားပစ္စည်းလား။ဘယ်ကပစ္စည်းကအကုန်လုံးကြိုက်တယ်ဘာလို့ဆိုတော့တဲ့မနေ့တော့ကဆိုလဲပေးလိုက်တဲ့ဥစ္စာဟိုပုတ်ပုတ်ပြီးလိမ်ရတာဆိုတော့ဥစ္စာအဲ့ဒါဆိုလဲအရန်ကြိုက်တယ်အဲ့လိုချွေးပဲထွက်ထွက်ဟိုအလုပ်တွေဘလောက်ပဲလုပ်လို့အဲ့ဒါမပြတ်သွားအောင်ရွေးမသွားအောင်ဆိုတော့မအဲ့ဒါကတော့အကြိုက်ဆုံးဖြစ်တယ်ဟုတ်ကဲ့ပါ။အဲ့တော့အမေကျောင်းလေးတက်ပြလာတော့မနေ့ကလက်ကတိတိုင်းရိုက်ကြည့်လို့ရတယ်။အခုဘယ်တော့ကျောင်းကြီးလဲ။ဟုတ်အဲ့ဒါအခုဒီရပ်ပိုင်းအတွင်းကဟိုပွဲတွေလည်းများနေတော့လေ။အဲ့ထက်မှပါတဲ့ actor တွေကလည်းသားတော့ခါကြတော့ချက်ချင်းကြီးပြန်စုစည်းလို့မရအောင်ဆိုတော့ရိုက်ရက်တွေကိုအကုန်လုံးဒီဇင်ဘာကိုရွှေ့လိုက်တယ်ဟုတ်။ဘာလဲလဲဒီမှာဘာလို့တက်တာတော့ဒီနေ့ကတော့လည်းခဏခဏတော့မရှိဘူး။ကောင်းတယ်လေဒီရုပ်ပါလို့ရှိရင်ဒီရုပ်ပါတော့နော်ဒီလိုတဲ့ပုံတော့ရအောင်ပါတော့ဆိုလို့ရှိတယ်ပေါ့အဲ့အမရဲ့ဒီရုပ်လောဘရှိရင်ရနေတယ်ဒီရုပ်ကဘယ်လိုပြောလို့ရှိရလဲဒီရုပ်ကတရားလေဝက်ချက်ဆိုတော့မရှိပါဘူး။ကိုဒီအလုပ်လုပ်နေရဆိုတော့အရာအကုန်လုံးအားဆိုင်ရတာပေါ့။